Che vuoi fare, la no? La prova, la vai a capo. Non è una cosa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 . La ova, no? Sai, pong una vez. เอามาเลยอะไรเอาไว้เนาะถ้าไปโดนมันจีแม่ก็ว่ามันจีป่วยเลยไปเนาะเอาเลยเนี่ยก็ว่ามันจีลูกเคยก็ขัดเนาะป่วยเอาเลยถ้าจะเนี่ยก็ออกเลยเนี่ยก้องอยู่ Mình thôi vậy nó, giả giả gì Khó để vậy nó, giả giả gì sẽ có đâu Khó để vậy nó, à lâu vậy nó, cập bà mà chỉ đấy Để vui vậy nó, đã tui sống mũ ngá và mèo là lý gà mèo là vô nó, đã Thật này thật vậy Đã phải đâu mà sống mũ bưu vậy Khó quá vậy nó Ở đây, đoán chuyện Mà quán là vậy nó จะนอนไปเดี๋ยวมาเราเว้นที่ด้วยอะไรหรอมิงลาบะเบี้ยเนาะมิงลาบะเบี้ยเนาะมาเล่าว่ามาเบี้ยเนาะเดี๋ยวไปเล่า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 เนา
တရားနဲ့တရားအားလုံးပဲနော်ဒီနေ့တေဝဲနော်ဒီမှာကစားသမားပေါင်းစုံဟမ်အဲ့ဟုတ်လားကျေးဇူးပါကိုကြီးနော်ဖေးရောတရားယူပါဟုတ်မှာပြလိုက်ရှိတယ်မပြလိုက်ရောမပြလိုက်နော်ဒီမှာနော်မရောဟေးဖေးရောမပြလိုက်ဟုတ်မှာရာရာနော်ဟုတ်ဟုတ်ပါတော့โอเคပါနော်အားလုံးပဲဖေးကြီးကတော့ကောင်းနေပါရဲ့နော်အမအားလုံးပဲနော်ဒါတိုင်းစင်းနေကူညီပေးကြအောင်ပါဗျာနော်ဟုတ်ပါတယ်ဗျာနော်ကိုနေမကြီးပြောစလို့ပါဗျာဖေးအားယူပါလေဒါသိုက်စပစ်ထိုးမယ်ဗျာနော်ကိုတို့လေးတင်မယ်မင်းသားကြီးဘာလုံးမယ်ဗျာနော်မင်းသားကြီးခေါင်းလေးနဲ့ပဲမိသွားပါပြီဗျာနော်အော်ဆေးရိုက်နေတော့ဝါရောတူတယ်ဘင်းလာပါနေရာချစ်ချင်းကြုံတော့ကွာအမတူးလာပါဗျာနော်ဒါသာကြီးစပစ်ထုံးမယ်ဗျလာမလားဒီနေ့ပြန်လို့ဒီဘက်နိုင်ဒီနေ့ဆက်လာပါဘူးဒီနေ့ကဘက်နိုင်ရှောင်းလိုက်နိုင်နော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 ်စီကြော်ပါနော်စီကြော်ပါနော်ပလင်းမုံနဲ့ထိုးလို့ပါနော်အားလုံးပဲမင်္ဂလာပါကိုမျိုးကြီးမင်္ဂလာပါဗျာနော်ဝင်းလူဖိုးစမတ်လိုက်ပါဦးသူစမတ်တာပါတယ်နော်ကိုကြီးသူ့ဖိုးကခနေဖိုးကြောက်ဆိုင်မယ်ဗျာနော်ကိုမင်းသားစပစ်ထုံးမယ်ဗျာသာသာကြီးตายาလေးပဲဗျာเนาะသာသာကြီးဘာလုံးမဲအေးပိုက်တိုးတယ်ဗျာเนาะပိုက်တိုးရတော့ကိုမင်းသားတို့အမှတ်တက်ပြီဗျာဟုတ်တယ်အမှတ်1 2ပဲဗျာเนาะအားလုံးပဲเนาะဒီလားကဘာမကြည့်မဲ့ပွဲတွေပဲဗျာเนาะကြည်လားဗျာเนาะ1 2လာကပ်လူကိုမျိုးကွင်းသွားပြီလားကပ်လူဒီမှာပဲရှိနေဗျာเนาะကပ်လူတို့သွားသေးပါဗျာကပ်လူရှိနေတော့မရှိနေလားဟုတ်မှာเนาะတိုင်ရင်မှာထိုင်တာခွေးပုပဲဗျာเนาะကကြည်ဒီမှာပါဗျာနော်ကကြည်ခဏတော့ဆုံးသွားပါလေဗျာနော်ကကြည်တို့တော့ဆက်ပွဲပါနော်ချစ်စံလို့နေတာဆုံးသွားတယ်ဒီလိုပဲလိုက်ပေးလိုက်အောင်လေဒီဘာလို့မနာတော့မဟုတ်ပါဘူးမ1 2ပါဗျာနော်200နဲ့စမှတ်လိုက်ဟုတ်ခဲ့ပါစမှတ်တာတော့ပဲဒါသူ့ power ဖြစ်နေတာဗျာကိုမင်းသားကြီးပုတ်တယ်ဗျာနော်ရာဇာကြီးကိုကတင်းလုံးမယ်ဗျာရာဇာကြီးကိုကောင်းလုံးနေဗျာနော်ရာဇာကြီးမတူးဝမ်းပါဗျာနော်စပစ်ချေးပါဗျာရကြည့်ပါရကြည့်ပါလေကြည့်ပါလေဘာလဲတော့ကိုကတော့လေးထောင်းမယ်ဗျာမင်းသားကြီးကောင်းတယ်ဗျာနော်နှစ်ထပ်ပွား1 2မ1 2ပါဗျာနော်ဆက်တော့ပါလုံးမိုးနေနေကြည့်ရဲကိုမင်းသားစပစ်ထုံးမယ်ဗျာနော်ကြောက်သားရပါပဲဗျာဇာဇာကြီး
မေ့တယ်ဗျာနော်ခုပေါ်ရန်450မှာရမယ်ဟုတ်တယ်ဗျာနော်သူ့ဖိုးကဗျူတော့တက်ပြီမယ်နော်ကြီးတဲ့လူတွေနည်းနည်းတော့ဟိုတင်းဖြစ်တယ်ဗျာလိုက်ထစ်လို့ဗျာကိုကတော့လေးထောင်းမယ်ဗျာနော်ပါသွားတယ်ဗျာရာဇာကြီးခေါင်းလေးနဲ့ตาရလေးပဲခေါင်းတယ်ဗျာနော်မှတ်တလီဝမ်းပါဗျာနော်ကိုကတော့လေးကအမှားစီရနော်ကိုကြောသားတို့ကမှတ်ရတော့မှတ်တလီဝမ်းဖြစ်သွားပါပြီဗျာနော်ဟုတ်ကဲ့ကျေးဇူးပါလို့ပဲနော်ဗျာနော်ကျွန်တော်ဒီနေ့ကစားသမားစုပ်တယ်ဗျာနော်ဒီနေ့စက်ပွဲကောင်းတွေရောတဲပွဲတွေအားလုံးကျွန်တော်တင်ဆက်ပေးပါမယ်ဗျာမှတော့3 1ဖြစ်သွားပါပြီနော်ဖိုင်ကတော့5ပေးစစ်ပါဗျာနော်ဟုတ်ပါဘုံတော့တယ်နော်ဝဲပါဘုံကိုတဲခွဲပဲအင်းနဲ့ရတယ်မင်းလာရင်ပြန်ရမ်းမဝင်ငါလည်းပြလိုက်ပြောပါအေးအကောင်လေးမှ3 1မှာနော်ရာသာကြီးချုပ်ထိုးမှာဗျာဝေးတယ်ဗျာနော်လိုင်းမကောင်းလို့လားကွာไลน์มาก่อนล่ะกูยีที่มาไลน์ก็เข้าบาระเปียกูยีเนาะไฟโตเลยเปียเนาะคอมมิวนิสต์เปียมาตรี1มาเปียไลน์ไม่ก่อเลยเปียชี้ได้ลูกเนาะเตียไลน์ก็เข้าบาระใช่มั้ยโคโกยีเนี่ย Wi-Fi ใช้ได้แล้ว Wi-Fi จ่าบาระเลยเนี่ยไลน์อ่ะดีโลบาระเนาะมาใช้มากูยีเนาะไฮไฮบาระเนาะมาใช้กิโลซอซอคืนมาเปียอ่ํา13บาระเนาะคอมมิวนิสต์เซิร์ฟเวอร์ทุ้งเปียနိုင်စပဲထိုးတယ်ဗျာကိုကြောက်သားရလေးပဲဗျာနော်ရာဇာကြီးပါလုံးမယ်ပိုက်တိုးတယ်ဗျာနော်ရာဇာကြီးနိုင်ရာဇာကြီးဆိုတာပတ်တယ်ဟုတ်တယ်ဗျာနော်ဒါကတော့ပြောမယ်ဆိုရင်သူတို့ကဘယ်လိုပြောရမယ်ဗျာနော်ဒါတဖန်တဖန်နှစ်ပွဲပြမနိုင်မချင်းကိုချမယ်သဘောရှိတယ်ဗျာနော်ဒါကပိုက်ချရင်တော့ပြိုက်ဘက်ပဲဗျာနော်အနိုင်တော့ချကြမှာပဲတဖန်တဖန်တော့ပတ်တယ်နော်ဟုတ်ကဲ့ပါဗျာဒါသူတို့လည်းဒါသူတို့ဆက်ပြီးတော့ခဏပဲကနော်ကျွန်တော်ကတော့လိုက်ပဲလွှေ့တာပဲလိုက်ကောလာဗျပြောပြပါဦးဗျာနော်ကွန်ပျူတာကြီးပုတ်ထားတယ်ဗျာနော်ရာဇာကြီးကိုယ့်ကိုတင်ပြီးတော့ခေါင်းလေးနဲ့မိတယ်ဗျာနော်ကိုကြောက်တင်ပါဗျာရာဇာကြီးမှတ်တလီတူးပါဗျာနော်လူရဲဆိုကြမနောက်နဲ့နော်ချုပ်လေးတော့ပွဲမရှိဘူးလားတဲ့ဟုတ်ကဲ့ချုပ်လေးတော့မလာဘူးဗျကိုကတော့လေးထောက်ထားတယ်မြည်ပြီဗျကိုမင်းသားကြီးမိပြန်ပြီနော်ကိုကြောင်းကိုကတော့လေးသားရပဲကိုမင်းသားကြီးဘာလုံးမဲပျောက်တယ်ဗျနော်ကိုမင်းသားကြီးကိုမင်းသားကြီးကန်ကြရတယ်နော်လွယ်ဘူးဗျဟုတ်ကဲ့လွယ်လက်ပါလားပါပါတယ်ငါအားပေးမှကိုမင်းသားကြီးကန်မှာဝင်းနေတယ်ကြည့်ရတာကတ်ပြီးရောဟုတ်ကဲ့ပါဗျနော်ကျွန်တော်နည်းနည်းဆွဲထည့်ပြီးမှာဗျနော်ကျွန်တော်နီးကပ်ဆွဲလို့ကိုမင်းသားကြီးဖင်ရဒီနားရောက်အောင်တော်သူစင်ပြတာတစ်ချက်တစ်ချက်လက်ပင်ကြလုံဘက်မှာလားမဟုတ်ပါဘူးဗျာနော်ကျွန်တော်တို့ဘန်းချက်လုံဘက်မှာမဟုတ်ဗျာနော်ကျွန်တော်တို့မဟာချိုင်ဘက်မှာဗျာကိုမင်းသားကြီးပုတ်ချင်းတလုံးမှတ်တိုက်ဗျာမှတ်တလီရောပါဗျာနော်စင်ပြလာဗျာဒီလောက်ဆိုရင်စင်ပြလာဗျာဒီလောက်ကဖုံးမှာတော့ကကောက်ကောက်နဲ့မင်းသားရဘာလို့မတွဲကြတော့ဟုတ်ကဲ့ပါနော်ဒါပွဲဖြစ်တော့တွဲပါလေဗျာနော်ကစားသမားတွေကတော့သားရှင်နေတဲ့ခုမှရောက်တော့ဘာမှမပြောတတ်ဘူးတဲ့ဟုတ်လားမာချိုင်ကီလိုစစ်စောက်ခဲခုံးလို့ပြောလိုက်ရပါရဲ့နော်မင်းသားကြီးရောမင်းကရာသာကြီးပါရာသာကြီးစပစ်ထုံးမယ်ဗျချုပ်ထားတယ်ဗျနော်ကိုကတော့လေးထောက်ထားတယ်ကိုမင်းသားကြီးဝေးတယ်ဗျာနော်အပြင်မှာရောက်သွားတယ်ဗျာနော်ဟာရပါကကြီးတို့ဝင်လာပြန်စားဟုတ်ကဲ့ပါဖြစ်မှာပါနော်ရပြီလားဟုတ်ကဲ့ပါကိုကြီးနော်ဖြစ်မှာပါကကြီးတို့လည်းရရှိနေတယ်ဗျာနော်ကကြီးတို့လည်းရှိတယ်ဆိုဖြစ်မှာပါပွဲတွေရတာကိုမင်းသားကြီးဆင်းမှာဖောတာပဲကောင်းပါတယ်ဗျာနော်မတ်တလီဖောပါဗျာနော်ကိုမင်းသားကြီးစပစ်ထိုးမယ်ဗျာပေါ်ထားတယ်ဗျာနော်ကိုကြောက်သားရလေးပဲကဒါဆိုပြီးတော့ပြန်ဝင်ကြည့်ပါမိသွားပါပြီဗျာနော်ကိုကတော့လေးထောင်းမယ်ဗျာကိုမင်းသားကြီးဘာလုပ်မဲဖိုက်တိုးတယ်ဗျာနော်အမှတ်တမ်းမလုံးအောင်မမှတ်တတ်ပါဘူးဗျာနော်ဟောပါတယ်ဗျာနော်ဒါဖြစ်သစ်ဖြစ်ထိုက်ပါတယ်ဗျာနော်ဒါလှုပ်လိုက်လည်းမကောင်းနေသေးဘူးလှုပ်လိုက်လည်းမပြည့်စည်ပါဘူးဗျာနော်
ဒါသာကြီးချုံမယ်ဗျာနော်အမဖိုးတလီပါဗျာဟိုတုံးလေးထောင်ရတယ်ဗျာကောင်းတယ်ဗျာနော်ဟုတ်ကဲ့ပါနော်ဒါကိုမြန်မာကန်လို့မရနေပါဗျာနော်ကြပြီလေတော့ဒါရဲ့ဘက်ကဟုတ်ကဲ့ပါဗျာနော်ကြီးလေးပါလို့ပဲလိုက်ရင်ဆဲလို့ကျွန်တော်ရဲ့ဓာတ်ရုပ်လည်းစပို့ပေးကြပါဦးဗျာကိုမြန်မာစပစ်ထုံးမယ်ဗျာနော်ကောင်းတယ်ဗျာနော်ကိုမြန်မာစပစ်နော်ဒါကောင်းလုံးနေဗျာနော်ချီမရီလက်မပြီးရက်ကျင်တယ်ဒီဘယ်တော့ကြည်လဲကြည်က17ပါဗျာနော်တည်ကြည်ပါအတော့ထောင်ပါဗျာနော်သူရဖယ်ခိုင်းပါလေဟုတ်ကဲ့သူရခေါင်းတုပ်ခံနေတာလားဖယ်ခိုင်းဖယ်လိုက်ပါဗျာသူရဖယ်ပြီဗျာနော်ဟုတ်ကြည်တယ်တော့ကောင်းနေပါဗျာကောင်းငါးထောင်နဲ့ချင်းဘွေးတွေဖိုင်နေလို့ရောင်းဟုတ်တယ်ဗျာနော်နေရလဲပူတယ်ဗျာကစားသမားတွေဒီတိုင်းပါပဲနော်ဖိုက်တာတွေကသွေးမပူတာလဲပါမယ်အခုမှစခတ်တယ်ဆိုတော့နော်ဟုတ်တယ်နေစီတို့မကောင်းနေစီချင်းသမားတွေကအမြဲတမ်းမမှန်ပါဘူးဗျာနော်ထားယူနေမဖြစ်ဘူးလားတဲ့ဟုတ်ကဲ့ပါနော်ထားယူနေတဲ့ဝဲလည်းမကြမီးတွင်းမယ်ဗျာနော်ဒါတော့တင်းနေပါတယ်ဗျာနော်ထိုင်းနေမျိုးလားဟုတ်ကဲ့ပါကိုချက်ပေါက်ရေထိုင်းမလာဘူးလားကိုကြီးရေနော်ဒီမှာကိုကြီးကောင်ရေရောက်လာကိုကြီးလေးကပလူတို့ခွေးဘူးတို့ဝနာတို့အကုန်လုံးနော်ကိုချက်ပေါက်တို့ပဲကြံတော့ဗျာဇာဇာကြီးခေါင်းနဲ့ပဲတတ်တယ်ဗျာနော်မိပါဦးဗျာနော်ကြီးကြံတော့ဝါအဲ့ဒါသူတို့ပြောနေနေတော့ဗျာရောက်လာလို့ခေါင်းနဲ့ညှိပူတယ်ဟုတ်တာဇာဇာကြီးစပစ်ထုံးမယ်ဗျာကိုတို့လေးထောင်းမယ်ဗျာနော်ကောင်းတယ်ဗျာနော်ကြပါတယ်ဗျာနော်မင်္ဂလာပါတော့မင်္ဂလာပါဗလာသားရေမင်္ဂလာပါဗျာဘတ်ကြီးမျိုးမင်္ဂလာပါဗျာနော်ကြည့်ရတာစင်ကြည်ကြတာကကြီးတို့ပွဲနော်ဝန်သားတို့ပွဲတွေဖြစ်နေတင်ရောပါဗျာသူတို့ပွဲဆက်နေဗျာနော်အခုတော့ပွဲမတည့်သေးကြလို့ပါဗျာနော်ကျွန်တော်လီဝဲအကောင့်ကို share လိုက်မယ်နော်အဲ့ဝင်မရမရဘူးအားနာတော့ကြည့်ရတယ်ကျွေးဟန်တော့ပါတယ်။ရှာတယ်ဟိုမှာဟိုကိုလွှဲတာပဲ။လိုက်ပိတ်လိုက်တော့လီဝဲအကောင်ဝင်ကြည့်လိုက်ပါနော်အမ။ချိုးလာခေါ့ပြ။ဟိုဝိုင်းဖိုင်ချိတ်။ကျရရဒီမှာချိတ်တယ်ဘယ်လိုရ။ဟောပါဖုန်းနဲ့ဆိုင်တယ်နော်။တက်ပြန်လာတယ်။နောက်ကူစလို့စီးရင်နော်ဘေးကြီးတွေရတော့နော်အမ4 off ပါပဲနော်။ကိုကျော်ရာဇာကြီးကောင်းတယ်ဗျာနော်ရာဇာကြီးနမည်မရှိကံကွက်နဲ့တလုံးကံရတယ်ဗျာနော်ကပ်ဘူးနဲ့တပွဲတော့တွဲဆိုဟုတ်ကဲ့ပါဗျာနော်တွဲဖြစ်နေဆော့ဝေးပါနော်ဟုတ်ကဲ့ပါနော်ဘေးကတော့ကောင်းနေပါပြီဗျာနော်ဟုတ်ကဲ့ပါကက်ကြီးတို့ဆုံးသွားပါတယ်ဗျာနော်ဆက်ပွဲဆော့တာကက်ကြီးနဲ့ဘန်းနေပဲလေးနဲ့ချစ်ဆန်းနဲ့ထုံးနေနော်ကက်ကြီးတို့ကတော့ချူလာလာဘာလာတော့သိပါဘူးဗျာနော်ဒါခေါင်းပါဆန်းနေနဲ့လာမယ်ဗျာနော်ထိုင်းနေနဲ့တဲဝဲတဲနေပါဗျာနော်အခုတော့ပွဲမဖြစ်သေးပါဗျာနော်ပွဲဖြစ်ရင်တော့ပူစာလာမယ်ဗျာနော်โอเคဗျာနော်ပွဲရတော့ဖြစ်ပါမယ်ဗျာနော်ပြတဲ့ခါကျရင်တော့ကျွန်တော်တင်မိပါရဲ့အားလုံးပဲအားလုံးပဲနော်ဒီဝါသာစင်လေးတွေ့အောင်ဂလူတွေ share ထည့်ပေးပါဦးဗျာနော်ကျွန်တော်ပွဲတိုင်းကိုကျွန်တော်ဟမ် share လိုက်ပါလားကြည့်ထောက်ကြည့်ပါတယ်ဟုတ်ကဲ့ပါဗျာနော်အဲ့တော့ဘယ်မရှိလားလဲမရှိသေးပါပဲကျွန်တော် live ပဲလွှင့်ပါတယ်ဗျာနော်ခိုင်းဒီနေမှာအားရတာဟုတ်ကဲ့ပါလာခဲ့မှာပဲနော်ဒါကိုမြန်မာချင်းချင်းလဲဒါ5တော့1000တော့ဒါခတ်တယ်ပေါ့နော်ဒါပေမဲ့ခိုင်းဒီနေပွဲလဲမကြမီချိန်တွင်းမှာတွေးကြမှာဗျာနော်ကိုလီဝဲနဲ့ဝဲတော့ဆက်စီမှာရောဟုတ်ကဲ့ပါဗျာနော်ရောင်းရင်ဆော့ပေးပါမယ်ဗျာနော်ကိုမင်းသားကြီးကတုံးလေးတဲ့ကဘလူဝနာကြည့်ကောင်းမှာထင်တယ်ဟုတ်ကဲ့ပါနော်ပိုင်နေ5ပဲနေဆိုရင်တော့ကိုမင်းသားရွှေဆော့မယ်ဗျာနော်ကဘလူတော့ပိုင်5ပဲဆင်းနေဖြစ်လို့ဒါကြောင့်ပွဲမဖြစ်သေးပါဘူးနော်ကျွန်တော်ခဏတော့ဆက်ပြီးပါရစေဝါသာစင်နေကြည့်နေတဲ့ပွဲကိုနော်ကျွန်တော်လိုက်ဆက်ပြီးပါမယ်လို့နေသူကဟုတ်ကဲ့ဆုံးမြေအလားကြီးရာတက်ဖို့လေမင်းတက်ပါဆုံးအဆင်းမှာဒီမှာထားရမလို့ဟာလို့နော်ကိုမင်းသားစပစ်ထုံးမယ်ဗျာလင်းသွားပြီးတော့ဟုတ်လား
ပြောကြမယ်နော်ပြောကြမယ်မင်းဓာတ်ဟုတ်ပဲယူလိုက်ရပါသူဒီမှာပေးနေတယ်ဟိုမှာဆိုတော့လုပလာကိုလည်းပေးရကောင်းနေရောလေဟုတ်ကဲ့ကျွန်တော်အကောက်ကိုပေးပြောင်းလာနော်အားလုံးပဲအားပေးကြအောင်ဗျကိုလုံးလေးထောင်းမယ်ဗျကိုမင်းသားကြီးကောင်းတယ်ဗျနော်ပုံတော်ဟာဟုတ်ကဲ့နော်ဒီမှာမာဘေးမှာကိုခွေးဘူးရောက်နေမှာဗျနော်ဟာမရှုပ်တာပါလို့ဒီမှာစားလို့ရတယ်တော့မကြီးပါတော့ခွေးဘူးတော့ပွဲမဖြစ်ဘူးဗျနော်လက်ဝဲကြီးလေအမင်းတော့လေမင်းနဲ့ဝန်နာနေဟုတ်ကဲ့နော်ခွေးဘူးတော့ပွဲလဲပြေလင်ကအားသိချင်းအားသိနေတော့အမင်းတင်လေဝက်ခနဲ့မရှိဟာထိုက်ထိုက်ထိုက်ကြည့်နီးပြီအမ5 4ပါဗျနော်ကိုမင်းသားကြီးစပယ်ထုံးမယ်ဗျကိုတော့သားရပဲဗျ။ဇာကြီးဘာလုပ်မယ်။ခေါင်းတယ်ဗျာနော်။ဘာလို့ဒီကွာ။ဟောနေမှာနော်။မခွေးဘူးခွေးဘူးလေ။ဟုတ်ကဲ့ပါဗျာနော်။အမှတ်ဘလောက်လဲဆိုတော့အမှတ်တော့4 5ပါဗျာနော်။အမှတ်ဇာကြီးတို့4ဒီဘက်5ပါဗျာ။ဟောမလို့ရပါလို့။ဇာကြီးချုပ်ထိုးမယ်ဗျာနော်။ဒါလေးချုပ်လာတယ်ဗျ။ဘာမှမလုပ်ဘူး။ကိုမင်းသားကြီးခေါင်းနဲ့ပဲမိတယ်ဗျာနော်ထပ်ပြီးတော့ဒါစာကြီးမှတ်ရမလား။လက်ဝင်နေမလို့။မိပါပဲနော်။ကိုမင်းသားကြီးကံပြီ။ကောင်းတယ်ဗျာနော်။ကိုမင်းသားကြီးပိုက်ခေါင်းပြီးတော့။ကောင်းလို့နေဗျာနော်။ကျွန်တော်တို့အပေါ်မှာလိုက်လို့ရနည်းနည်းတော့ခက်ခဲရှိတယ်ဗျာနော်။ဒါနည်းနည်းတိခံကျွန်တော်တစားကြီးဖြစ်နေတော့နော်။အားလုံးပဲနည်းတိခံပြီးတော့ကြည့်ပေးပါဦးဗျာနော်။ဒီမှာလေလိုက်လို့တာဆိုလို့ကျွန်တော်တယောက်လည်းရှိတယ်ဗျာနော်။အလုံးကခဏကျွန်တော်နည်းနည်းချိန်ပြီးမယ်။အစာကြီးကောင်းတယ်ဗျာနော်။မိတယ်ဗျာနော်။ဒီမှာလိုက်လွှဲတာပေါ်မှာရိုက်ဖြစ်နေတော့။ဘယ်ဘောတော့။နိုင်ရလား။မစစ်ဖို့ရတာနော်။ဘယ်ဘောပြောရတာလဲ။ဘယ်ဘောလဲနော်။ဘောဒီမတင်ရောမဆစ်ဖို့6မှတ်ရင်းကိုမင်းသားရိုး6မှတ်ဘောမလို့ဘောမလို့ဘောမလို့ဘောလေးညာကခွေးဘူးကကြီး5000လောက်ရသွားဆို5000မဟုတ်တသိန်းလောက်ရတာနေခွေးဘူးတို့အဲမောမရဘူးလေနော်ခွေးဘူးကလေကျင်း1000ဝင်လေကျင်း1000နဲ့လေကျင်းနဲ့ဆိုတော့3-4000လောက်လေကျင်းမရဘူးလေတေကျင်း1000ဝင်လေမိသွားပါပြီဗျာနော်ကိုမင်းသားကြီးဘာလုပ်မဲမိတယ်ဗျာနော်ရာဇာကြီးမကြောက်မလန့်နဲ့ကိုမင်းသားကြီးခလို့ဆဲတယ်ဗျာထမိတယ်ဗျာနော်ကိုမင်းသားကြီးကောင်းတယ်ဗျာနော်တစ်ခါနဲ့တစ်ဖက်ရတယ်နော်ဆဲကြီးနေနေတူတက်ကြီးနေရတယ်နော်တပိုးပိုးတိုင်းတိုင်းနေနော်အားလုံးကောင်းလုံးနေဗျာနော်ကောင်းလုံးနေဗျာနော်ကွဲရတယ်မလိုက်နေနဲ့နှိပ်ရအောင်နည်းနည်းခဏတော့ကြည့်ရလို့အားလုံးနည်းနည်းဒီမှာကျွန်တော်နည်းနည်းလိုက်ပြင်းပြီဗျာကျွန်တော်စိတ်တိုင်းမကြောက်ဘူးဘာပဲကြီးဝနာနဲ့ကြောက်သားနဲ့ရယ်ကြီးဆက်ဩနော်ဒါပြီးခွေးဘူးနဲ့ဝနာနဲ့ပါနော်ကြောက်သားနဲ့ရယ်သာကြီးရှိတယ်ဗျာသူတို့ပါစားအောင်ခံရိုက်မယ်ရာသာကြီးစပစ်ထုံးရအောင်မှ4-8ပါကြားထဲမှာတလုံးပေါက်တယ်ဗျာနော်ဘယ်ကောင်းရမလို့ကြည့်လိုက်ရကြားထဲမှာတလုံးပေါက်တဲ့အတွက်အမှတ်တက်ပါကြီးဗျာနော်ငါမဖြစ်လိုက်တာမင်းသားကြီးရတယ်ဟာလည်းတို့လည်းထားမယ်ဟာလည်းဒီတော့ဘေးကူကူအတိယအတိယကူတို့ကဒါကြီးချုံမယ်ဗျာအတိယကောင်းတယ်ဗျာနော်ချိန်မလဲဆိုင်လိုက်ကြည့်လို့ဖိုက်ပါဗျာနော်ဟုတ်ပါတယ်ဗျာနော်15မှတ်ကိဟုတ်ပါတယ်ဗျာနော်15မှတ်ကိပါဗျာနော်ကိုမင်းသားကြီးစပစ်ထုံးမယ်ဗျာကိုမင်းသားကြီးထုံးမယ်ဗျာနော်ကောင်းတယ်ဗျာနော်ရာဇာကြီးဝင်လာပြီတော်တော်လေးအောင်မိသွားပါပြီဗျာနော်ကိုမင်းသားကြီးကံပါဗျာဟာအမှတ်တက်မှလုံးပါနော်အမှတ်မတက်ပါဘူးဗျာနော်ပါရမြည်တယ်ဗျာနော်ပါရ5ပြီစစ်လာမနေပါဗျာနော်အဲ့လိုပြန်ပြန်ရတော့တင်းနေကောင်းနေဘူးနေတာကဘာမှလည်းမဟုတ်ဘူးညောင်းတော့လည်းဒါကြီးစပစ်ထုံးပါဗျာအမှ57ပါဗျာဂျားချင်းထိုးတာကကိုမင်းသားကြီးကိုယ့်အကူတင်ပြီးတော့အေးလိုက်တယ်ကွာကောင်းတယ်ဗျာနော်ဟာ
ီလောကတော့ရာဇာကြီးကောင်းလုံးနဲ့ဗျာနော်မထင်မှပဲနဲ့ဟိုကွင်းမြာချင်းကိုကန်တာနော်ဒီဘက်မင်းသားကြီးရဲ့ညာတော့မှကြသွားတယ်တဲ့နော်ဒါသူတို့စူးစမ်းမှုရဲ့ရလက်တမှတ်ရတယ်ပဲနော်အားလုံးပဲစစ်ဆဲပန်းဖြစ်သွားပါပြီဗျာနော်ကကြီးညာကဘယ်ဘလောက်ရသွားတယ်သူကနည်းနည်းပါးပါးကိုကြီးနော်ဒါ၄-၅တော့တော့ရမှာပါဗျာနော်တို့ပြတာနော်ဟိုမှာကက်ကြီးစီတယ်နော်ကက်ကြီးဟိုကဟာခွေဘူးတို့တဲဘွဲလည်းရှိတယ်ဗျာနော်ခွေဘူးနဲ့ဝနနဲ့ចောင်းသားနဲ့ရာသာကြီးနဲ့ပါသားအောင်ဘွဲလည်းရှိတယ်ဗျာနော်အားပေးပါဦးဗျာနော်ဟိုမင်းအားရှိလားမာသွင်းဘလို့ရှိလဲခွေဘူးလားခဏပဲခွေဘူးလားခွေရဗျာចောင်းသားနဲ့ရာသာကြီးရောလေရာသာလေးရာသာကြီးနဲ့ចောင်းသားရာသာလေးရှိလို့လားဗျာရာသာကြီးရာကိုမင်းသားကြီးစပစ်ထုံးမယ်ဗျကျောင်းသားလေးသားရပဲဗျသာသာကြီးသာသာကြီးနော်ကွာချင်းကိုရာသာကြီးကပြစ်တာဝေးတယ်ဗျနော်ဘာမလဲလက်ပွဲနားနဲ့ဘာလို့ကျောင်းသားအမှားတော့နော် A5 ဖြစ်သွားပါပြီဗျနော်ကွင်းချိန်သွားပါပြီဗျนี่เนี่ยเนาะเราเราเราไม่เจอเราเลยโกมินาอีสะเปทโทมาเปียเนาะโกมินาอีคุยเลยเปียเนาะเปลี่ยนมาจ่าเลยเปียเนาะฮัลโหลวะเนาะไลออนเซนนี่เนี่ยคุณหนีไปจ่าวะเนาะเจ้าวาทนาเซนนี่ทีนี้กวยกองเมียก็เลยเจ้าเนี่ยเปียเนาะဝဲကောင်းများစွာလေကျွန်တော်လိုက်တယ်မှာဝင်ရောက်ကြည့်သူနိုင်ပါဗျာနော်ကက်ကြီးတို့ဝနာတို့ဘွယ်ဖြစ်နေတင်မေးပါဗျာရာသာကြီးချုပ်မယ်ဗျာနော်ဒီကောင်တို့ကြောက်ကုန်လိုက်ကြည့်ရတာဆင်ပြေလာဗျာကြည်လောင်းွားလာပြောပေးပါကိုမင်းသားကြီးကောင်းတယ်ဗျာနော်ကိုမင်းသားကြီးနော်မသိရင်အသက်20ဝန်းကျင်လောက်ထင်သလားအောင်းမေးရဗျာကိုမင်းသားကြီးရဲ့နော်လေပေါ်မှာနော်စုံရဲတကောင်လိုပြန်သန်းရတွေ့တယ်ဗျာနော်ကိုမင်းသားကြီးရဲ့ကံကြက်လည်းဆယ်ဖို့မလွယ်ဘူးဗျာကိုမင်းသားကြီးပို့တာလေဗျာနော်ကိုကြောက်သားရပဲဟာကိုကြောက်ကချမ်းနေတာမဟုတ်ဗျာနော်ကိုကြောက်နေပူလို့အသားမင်းမှကြောက်လို့ပါဗျာနော်ပြည်တယ်ဗျာဟုတ်ကဲ့ပါဗျာနော်ဟောင်းလေကိုရဟုတ်ကဲ့ပါနော်ကျေးဇူးသူတွေဆင်ပြေတယ်ဆိုရင်လည်းဝမ်းသာပါတယ်ဗျာနော်ကိုမင်းသူဟုတ်ကဲ့ပါဗျာဆရာဗျာနော်ရသာကြီးချုံးမယ်ဗျာရသာကြီးချုံးမယ်ဗျာဒေါ်လေးတင်မယ်ကိုမင်းသားကြီးကောင်းတယ်ဗျာနော်မိတယ်ဗျာအာစူးစားတယ်ဒါပေမဲ့အရာမထင်ခဲ့ဘူးဗျာနော်မအိတ်ရှိပါဗျာရာတင်အောင်ဆိုးပင်လေးနဲ့ချက်လိုက်ပါနော်ဟေးပြီးပါတယ်ကျေးဇူးပင်လေးနဲ့ချက်လိုက်ပါပြီးပါတယ်ကျေးဇူးတယ်ဟောင်းဆိုးဟုတ်ကဲ့ပါကိုကြီးနော်ပြီးရင်လိုက်ရင်ဆေးလေးနဲ့ကုညီပေးပါဦးဗျာနော်ဝန္ဒာစင်တွေတွေ့ရအောင်ဂလူတွေဆေးလေးပေးပါဦးကိုမင်းသားကြီးဝေးတယ်ဗျာနော်မဆစ်အိတ်ပါဗျာချောင်းမဆစ်မှာပါဗျာအဲဒါကြီးချုံးမယ်ဗျာကောင်းတယ်ဗျာကိုကတော့လေးသားရပဲကံပြီဗျာကောင်းတယ်ဗျာနော်ရာဇာကြီးဆဲတယ်ဗျာမကြောက်မလန့်နဲ့နော်ရေချိုးမှသိမယ်ဗျာနော်မင်းသားကြီးကက်ကြီးចောင်းသားလေးတဲ့တော့အဲ့နဲ့ချိတ်ပြာဟုတ်ကဲ့ပါနော်ဒါကတော့ဖြစ်လာမယ်လို့တော့မျှော်လင့်ပါတယ်ဗျာနော်ဒါထိုင်းမြန်မာတေဝဲတွေလည်းအကြံကြီးချိန်တွင်းမှာကြည့်ရမယ်လို့တော့မျှော်လင့်နေကြနော်ကစားသမားအာနော်ရာဇာကြီးပိုက်ဘွားချင်းကိုနော်တလုံးလုံးချော်ပုတ်တယ်ဗျာနော်ဟုတ်တယ်ဗျာနော်ရာဇာကြီးကအရင်ဂျွန်စောနဲ့တွဲတဲ့ရာဇာကြီးပါနော်ကိုကြောက်စရာကိုနှစ်တစ်ဆော့ရတဲ့သူတို့တွေပါဗျာနော်အရင်ဂျွန်စောနဲ့တွဲတဲ့ရာဇာကြီးပါပဲဝေးတယ်ဗျာနော်ဆဲတော့ပါတယ်ကျေးဇူးပါကိုကြီးနော်ဆဲပြဲတော့ကျေးဇူးတင်ပါတယ်ဗျာเนาะကျွန်တော်နောက်ဝဲရောလွတ်ပြီမှာဟုတ်ကဲ့ပါเนาะဒီနေ့ပွဲကောင်းမှန်သမ ्या ကျွန်တော်လွတ်ပြီမှာဗျာเนาะနောက်ဝဲရကတော့เนาะခွေးဘူးတို့ခွေးဘူးရဝနာเนาะအရန်ကြည်စင်နေတဲ့ fighter ဝနာပွဲလာမယ်ဗျာเนาะဝနာနဲ့ခွေးဘူးနဲ့ဗျာเนาะចောင်းသားနဲ့ရာဇာကြီးနဲ့လည်းပွဲစီးပါတယ်ဗျာเนาะကျွန်တော်ထင်တဲ့အတိုင်းပဲចောင်းသားနဲ့ရာဇင်းဆက်တွေကိုလာလာစီးတယ်တဲ့ဟုတ်ကဲ့ပါကိုကြီးဒါတော့ဒါတော့ဘယ်လိုပြောမယ်ဗျာเนาะဒါတော့ဒါသူတို့ချင်းချင်းနဲ့တိမယ်ဗောနော်ဒါတွေကတော့ကိုရဲဗျာကုစောဗျာဗျာဗျာချုပ်ထားရဗျာကိုကတော့လေးသားရပဲကိုမင်းသားကြီးကံပြီဟေး
เนาะกูมีนายกันแจ่เนาะอพอมานี่แหละหลู่เราละมันมีนายกระโดดนี่ไม่มีพูล่ะกูบาเลยเปียมันไม่พูล่ะบาโอแลกูเย็นเนาะมันไม่พูล่ะပြောล่ะบาโอแลกูเย็นเนาะกูมีนายสะเป็ดจ้าเด้มาดาซาจีก้าวเลยเปียเนาะยาซาจีก้าวมาอย่างเนาะกูมีนายจะตะคาวจ่อကစားသမားရတော့နော်တရရတရရတော့ဒါပြောမယ်ဆိုရင်ခြေရတော့ပုံမှန်မရှိပါဘူးဗျာနော်ဒါခေါင်းလည်းနေစည်းသလိုလဲနော်ခြေကြတဲ့နေ့လည်းရှိတယ်ဗျာနော်ဒါနားလေပြေးမယ်လို့ထင်ပါတယ်ကိုဖြည့်ပေးပါလားတဲ့ဘာဖြည့်ပေးရမလဲဆရာကြီးကစားကြီးဂျွန်စောအော်လေးမြောင်းမြားတွေ့ပါဟုတ်တယ်နော်သူတို့မြောင်းမြားကတွေ့တယ်ပါအကူဖြည့်ပေးပါလားကိုတဲ့ဘာကိုဖြည့်ပေးရမလဲကိုကြီးဘာလဲပြောလေကျွန်တော်ဖြည့်ပေးမယ်ဗျာเนาะသိရင်ဒီတိုးတယ်ဗျာเนาะအမှားတော့ကပလူဝနာမင်းသားကြီးကတော့လေဟုတ်ကဲ့ပါเนาะပိုက်နေဆိုဖြည့်ဖို့တော့များတယ်ဗျာเนาะဆက်ကြည့်တော့ပိုက်မြည်ကြိုက်တယ်ဗျာเนาะအမှားကတော့အမှားអော်ပေးမယ်ဗျာเนาะပုတ်ထားတယ်ဗျာကောင်းတယ်ဗျာเนาะဒါသာကြီးโอเคပါเนาะအမှတ်လက်စစ်ဖြစ်သွားပါပြီ10မှတ်6မှတ်ပါเนาะအမှတ်လက်စစ်ပါဗျာเนาะခြေပွဲစီလာကိုသွားကြည့်အောင်ကြွဲလာကြည့်လာအခြေပွဲစီလာအခြေရမကြီးရအောင်ငါတော့ပေါ်ငယ်ဒီမှာဟုတ်ပြီဟုတ်ကဲ့ပါကိုရေလက်စစ်ပါဗျာเนาะခြေစုစုရောက်430เนาะလိုက်ရန်ဈေးလေးနဲ့ကူညီပေးပါဦးဗျာเนาะဒီနိုင်ကတော့လေးကပ်လို့ရတာကြီးတယ်ဖြစ်ပါတယ်ဟောအဲ့ဒါဆိုတော့မဖြစ်ဘူးဗျာเนาะမင်းသားကြီးတို့သာရင်ထင်တာပေါ့ဘုရားငါတို့ဘာလို့လာရဲ့ပိုင်နေဆိုရင်ပြောတာပါနော်ပိုင်မီဆိုရင်ဆော့ရတာရာဇာကြီးကောင်းတယ်ဗျာနော်ရာဇာကြီးဒီနေ့ချော်ချော်လေးဖြစ်တယ်ရက်ကြည့်ပြန်တော့ဘာမှမဆော့ဘူးဟုတ်တယ်ဗျာနော်အဲ့ဒါကိုမင်းသားကြီးကဆော့ပေးမယ်ပြောတယ်ဗျာအဲ့လူဖြစ်နေတာနော်ကပ်ဘူးနဲ့ဝနာနဲ့ပေါ့နော်ဘဒုံးလေးနဲ့မင်းသားကြီးနဲ့သူဆော့မယ်ပြောတယ်ငါးပေနှစ်ဆိုမင်းသားကြီးတို့လေးကြောက်သားတယ်ကက်ကြီးဝနာခွေးပူအဲ့လူဝဲတယ်ဗျာဆော့တယ်ဗျာနော်ဒါတော့နှစ်ဖက်ကစားသမားပိုက်နေထားကြောက်ပါဗျာနော်ဆော့တာတော့ဆော့တယ်ဗျာပိုက်ချိန်မထီးလို့ညီလေးဝဲမြအားပေးနေကျေးဇူးပါကောင်းတယ်ဗျာနော်ကိုမင်းသားကြီးကောင်းပါရနော်အမှတော့လက်စစ်ပါပဲဗျာကိုလေးဝဲကြီးကိုကြီးကပဲစားကျွန်တော်ကနော်မွန်ပြည်နေရပါဗျာနော်ကျွန်တော်မွန်ပြည်နေဖလူချုံရပါဗျာကိုမင်းသားကြီးနောက်ဝဲသူတို့နှစ်ပွဲလာနေနော်ဖို့ထားတယ်ဗျာနော်ရာဇာကြီးဝင်သွားပါပြီနော်ကိုမင်းသားကြီးပြောက်ပြီဗျာနော်အဲ့လောကတော့ကောင်းလုံးနေဗျာနော်မင်းသားကြီးအဲ့ကြိုက်ဒီဆိုတာဆိုမှာဟုတ်ပြီဗျာနော်ကစားသမားတော့တရက်တရက်ဒါဘယ်လိုပြောမှာဗျာကစားသမားတရက်တရက်တော့ခြေပုံမှန်မရှိတော့ဗျာဒီနေ့ကတော့နည်းနည်းကြားတယ်တော့မြင်မိတယ်ဗျာကျွန်တော်နေတယ်နော်ဟောအဲ့နေပဲကြောက်အဲ့နေခက်တယ်ကျွန်တော်လည်းကုံမစော့ဘူးငါလည်းကုံမစော့ကြတယ်ဆရာပြောတာဆရာကြိုက်မင်္ဂလာပါညီရနေကောင်းချမ်းပါပါစီထီပေါက်ပါစီဟုတ်ကဲ့ပါနော်ကျွန်တော်ထီပေါက်ရင်နော်ကျွန်တော်ကစားသမားတွေမွေးမှာဗျာကျွန်တော်ထီပေါက်ရင်ကောက်ဝေးပြီနော်ကလေးဝဲဆိုစီလာမနောက်နဲ့เนาะနိုင်နည်းညမနောက်နဲ့မနောက်နဲ့ချင်းဝဲလေးကချင်းဝဲကြီးလို့မနောက်နဲ့ဆဲထားပြီတဲ့ကိုဟာဝေးသွားပါလေဗျာเนาะမတိမသားလေးပဲเนาะအမှားတော့စစ်11ပါမှာဗျာเนาะ6မှာ7မှာပါဗျာတလုံးစမ်းမယ်ဆိုစီလာမိမတော့လို့ယူတယ်ဟာမနောက်ရယ်အာမိမတော့တော့လို့ယူစော်တော့ပြောတယ်ကိုမင်းသားကြီးนี่ลูกก็เลยแต่ว่าไม่มีได้ไรซิงอ่ะหมดเลยไม่ได้เนาะเนี่ยแต่ก็จ่อพี่แล้วแต่ก็จ่อแล้วงูอ่ะแม่เลยฮอดอ่ะบลูญุนตาดิเว้ยเราแลบลูญุนตา1หมอกอ่ะบาเนาะลูญุนมาเดียวท้ายมาเดียวညမာပြီးအေးဟာတော်သေးတော့မလုံးမလုံးညမာပြီးမပြန်သေးပါဘူးဗျာနော်ကျွန်တော်เนาะထိုင်းมาပဲကျွန်တော်တို့ကနေဖို့စိတ်ကူးရတယ်ဗျာနော်ကျွန်တော်မြန်မာပြည်ပြန်ဖို့မစင်းစားသေးပါဘူးကျွန်တော်မြန်ပြန်သူ့အများကြီးဆုံးပါချူရေးရဲဆောင်ဒီလိုမျိုးကလေးရပါနေ။ကောင်းတယ်ဗျာနော်။ကလေးကဘလူးရာဇာကြီး။မိန်းကလေးနဲ့တယောက်။ဒီရာဇာကြီးကြောက်။ဘလူးမဲဆိုနေတယောက်။ကစားသမားတွေကမွေးစားပါနဲ့ကိုရော။ကျွန်တော်ကတော့မှတ်မှတ်ပြန်ဆောက်တဲ့ကစားသမားမှန်တယ်များကိုမွေးရတယ်ဗျာ။နော်ကျွန်တော်ကတော့နော်ဝါသနာရင်းခံ။ယောက်ကနည်းနည်းတော့။ဒီကမနည်းမှာ။ထီရတော့ပေါက်ဦးပါလေဗျာနော်။ကိုမင်းသားကြီး။ဖိုက်တိုးတယ်ဗျာနော်။မတက်ပြီဗျာမ။အဲ့လဲပန်းပါဗျာ။မကြည့်ချင်း။ကိုကြီးချစ်ကိုကြီးဟာလာလာလာ
机票也到边了，机票也，到巴西了，他弟来了，明白的。小姐，机票也，他弟来，小姐也。你们刚问问弟弟了，恢复那外边来，恢复那外头片没呢？你们恢复啊？你们呢？毛里恢复，毛里恢复，你里恢复，恢复的，恢的呀嘛，好些。OK 吧呢？恢复就去的哈，得改没？都闹了，明了吧？我明了吧？那你的那是也明了。没嘛东西吧？人家没嘛事的，没嘛东西。没嘛都要的，恢复没嘛都要的呢，就那蘑菇里喂，就被撸掉。都来呢，大家里边，大家鸡，到那边呢。你都撸进来了，你没嘛？我们掉吧。别偷啊，你，啊掉我死。他这里喂吧，不要蘑菇里喂，你拿那拿都搞鸡的，鸡子吧贵呢，手底下也。我撸了超了鸡。明天呢，对嘞，高高不要在市里边，那高高高好嘛，太那边市嘛，高高。我领了交了，你我也掉了，怎么办呢？真的，明天高那边呢，亏不吧？要亏不啊？不要吧？不要嘞，没嘛子一样的，有啥没嘛？亏的嘞，没有。你不得看看了吧？你也高嘛？你不要多嘞。那个你的嘛，爸爸那边呢？我是来北京的，多巧了，多巧了。哎，那到曼迪亚那边呢？买了就跑路了，就那穿了那么老么旧的，裤裤变烂了，鸭子鸡，高那边咯，今天鸭子鸡啊，恁那老老吃吃里的皮里那边咯都。哎，那个不会。那一般的不会摆弄个，太野了，我了。鸭子鸡现在怎么没有好那边咯？亏不了不会死吧那边咯？亏不了不会啊，亏不了我那了。ले ये कावसी की निंजा ले ना उसे कुछ बिलो जाए सारे बिलो जाए ला ओके बागू ये ना चनो साइकिल आरो लोचे ना चनो साइकिल यारे कॉल रसी दे बे चनो प्योवी में ना आ मी दे बे कॉल दे बे ना चूजा उन्हें यार ला मैं यार मंदर आ कुमिना ही वो मुटीवी कॉल दे बे ना प्योर दे टाइम बे सेजी ने डू मत मैया Paya mie deh, biar no. Paya mie deh tu, no niya pu deh biar. Kesan tu mari tu ada. Amor deh, tapi lu kau mah biar mah biar no. Kaji si lah, si bah deh biar no. Kaji ho mah si deh biar no. Tato cho deh biar, tato tauin di lah ke mah. Okay mah no. Sorry born. Mau kui bu pi mah deh biar no. Tau deh. Oh yes sir. Miao miao ka yasa ji ho deh biar no. Miao miao yasa ji bah biar. Jadi no, mau di yau deh tu no. Miao miao mau di ane me ji deh. Yazaji ni ya mau dia orang Yazaji lah. Yazaji sebab itu macam mana, ama naik lembah macam mana. Yazaji cium macam mana, kubur dulu. Apa? Ego ah. Ha kau lembah, biar yang itu lembah lembah. Bila ni mah bau lah, kubur lembah. Bila ni yang mana macam, oh, yang kau macam. Dia bila ni. Tuh dia bila ni nasi, aku bila ni lama. Ya betul. Pawah betul. มีเปลี่ยนเลยไหมอ่ะต้องคุ้นใจเลยคุณเรียกว่าวันข้าจีเนี่ยยามละยาเลยเปล่าเนาะเปลี่ยวโซ่เปล่าละแค่แบบจีนไทยเราไม่โซ่เปล่าคุณเป็นไทยอ่าเนาะมาตั้งบีบะตัวไหนเปล่าเนาะมีอะไรเยอะแต่จริงเนาะคุณเป็นไทยเสียบีบะไม่ยาบีบะคุณเป็นไทยเสียบีบะโทรไปเปล่าเนาะมาตัวไหนเปล่า Ini lu coba lagi ya, bu. Malu bahannya biar, no, jangan awal cama cama biar. Tengah, jadi mau biar, no. Iya jadi, tiada jadi biar. Patah na, tuh kalau jadi, tiada jadi. Taka miao miao, ku jadi ya, begal lah nanti bawa. Tapi suci semua ni, ya ada biar, no. Tapi ngabi sih bah, hari biar ngabi sih bah. นี่กันเลยนี่กันเลยมั่วจะโน่จะโน่ร้องมันเลยจ้าโน่จะทำมันอยู่จะโน่พี่อะไรแบบนั้นจะโน่มันจะเนี่ยคุยรู้แบบกูยี่โน่กูยี่กูสวยแต่จะโน่เลยที่มาเชื่อมวยแล้วอายุสั้นอย่างนั้นก็มาเลยพี่วิวอะไรแบบนั้นก็ลูกพี่วิวอะไรคุยรู้ไม่รู้ว่าไทยว่าเจ้ามาคุยรู้ไม่ไทยว่าเจ้ามาเลยจ้าไหมนะเจ้าลูกเลยเต้าเจ้ามันนี่เต้าเลยแบบนั้นตัวไทยว่าเราไม่ใช่ไทยมินได้ก็เลยแบบนั้นก็มินได้ก็ต้องช่วยมินได้จะรับผิดชอบแบบนั้นเชื
จ้าสิท้องผมไม่น่าด้วยนายบ่าวตัวเจ้าตายาเว้ยเนาะยาซาจีเข้าเลยเว้ยเนาะยาซาจีไปว่าชิงมาแล้วเนาะนายต้วยบ่าวเว้ยเนาะ3มากว่าคุยผู้ส่วนนําเมบาลุไปได้เลยเว้ยเนาะงงๆแล้วคุยผู้เนี่ยกระซ้ามาลุนําเมคุยผู้ผิดตัวเลยไม่เนี่ยบาลุคุยผู้ไปได้ช่อโน่เลยคุยเนี่ยดูแล้วจำรู้นะนับไว้จังเลยไว้แต่ยังตัดพี่เลยแต่ยังเจ้าเรียนเปลี่ยนเนี่ยตรงแต่ยังโอเคว่ะเนาะคุยกูว่าเลยท้ายมาถึงไม่มาอยู่เลยรู้เปล่าเลยว่ะเนาะกูคุยกูว่าเลยรู้ไม่เอาไปยังไม่อยู่มาไม่เปล่าแหละแม่งสอเดียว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 คอมมูนิตี้เดียวอ่ะดีบาเลยว่ะมีโหเหลือเจ้าก็ไม่อยู่เลี้ยงงาละเตี่ยวไปคุยผู้อ่ะนี่งาคุยผู้สิอ่ะเนาะอ่อเลยไปต้องไปเปียเนาะคุยผู้เนี่ยประซูจ้ะอยู่ร้านอ่ะกูดิงานนี้เปล่าว่ะนะมีเรื่องว่ะไม่ใช่โหแล้วน่ะจ้าว่ะเออคุยโจชอวันหน้าโดนเนี่ยบินเข้ามาเอ้ยาบ่ายวันหน้าเนี่ยคุยผู้เนี่ยเปียเนาะวันหน้าเนี่ยคุยผู้เนี่ยโหแม่กูจ้องเนี่ยยาซาจีเนี่ยเปียเนาะกูแทคคุยมีมีตัวไปเปียเนาะยาซาจีมีเปียมีมาเนาะกูเมินได้บ่าลงมั้ยก็เลยเปียเนาะซ้อฉิงโหลาเข้าบาเปียกูยีเนาะทีมาคุยญิญๆมณีอูเปียเนาะดูตัดไล่ซิงไล่เนี่ยบาเพิ่นมณีดูไปไปซะเปียดูอ่ะซ้อๆญาบาป้าเลยป้าเลยนะงาอูละไปมุดดาเนี่ยเนาะเฮ้ยดาบดูอ่ะมุดดาเนี่ยโยโยๆซิงย่อป้าเลยอะหลาอะหลาผมไม่ได้จ่าနေပြီတယ်ဟုတ်ကဲ့ပါเนาะမจ่าပါဘူးဗျာဒီလောက်ကစားနိုင်တယ်ပဲဟိုတင်းဖြစ်တယ်ချင်းဝင်အောင်မရောက်နေဗျာကိုချင်းဝင်အောင်မရောက်ဘူးနေจ่าတယ်အဲ့တိုးတယ်ဗျာเนาะညရောက်ပြီရောက်ပါဗျာပြန်ရင်းပါလေခိုင်းအောင်လေရောက်လို့မဟုတ်ဘူးဟိုမှာကိုအောက်ဆင်းသွားတယ်เนาะတောင်းကိုမင်းသားကြီးเนาะကမ်းပါဗျာก็เอาดิเปียเนาะกูมีนายตรอกเอาเลยเปียไวเบอร์โทรมาปี้ว่ะล่ะเปียจนไวเบอร์ไม่ต้องป่าวเปียเนาะพ่อปู่ไปต้องเลยเปียดีก็เอาอัดไล่ป่ะเปียเนาะไม่สินซาซาปู่ไล่เปียจนพ่อปู่ตะคู่ไปต้องเลยเปียเนาะชื่อเหมียวไม่เอากูยินเลยกูจะไลฟ์ขึ้นนี่เลยเปียห่อล่ะเปียเนาะไลฟ์တော့เนเน่တော့ขึ้นล่ะพ่อปู่รู้ขึ้นมากูยินเนาะวนาบวยไปတော့เลยวนาบวยขณะนี้จ้ะเนาะคุยเนี่ยเมียห่อเลยเปียออกซินซาอีวุยปู่ก็เอาเลยเปียเนาะอำมาတော့ตาตี้ลับขึ้นตัวไปตาตี้ตั้งป่วยอ่ะซ่านี่สิมุทันอ่ะเปียเนาะจ้ะกว่าที่อัพไปนี่แหละเตจิบลောက်เลยเว้ยนี่1000ท่องนี่เนาะ1000ท่องไปนี่ๆๆไปป่ะห่อเลยก็คุยกูอ่ะพอตัดออกสินะเอามาดูตุ้ยกูตั้วลงนี่เนาะคุยกูโดตุ้ยกูลงนี่เนี่ยงามีคุยกูโดเนี่ยตะลงซาดิกูจောက်ตีนมาเปียนาซาจีมีวายนะกูมินทาจียังก้อเลยเปียเนาะกูมินทาจีลุกโชว์ได้ตัวได้สิมุทันยังအဲ့ဒါဆိုရင်တော့ကျွန်တော်တို့ပါတယ်ဟုတ်လားတပွဲတည်းလားမို့နှစ်ပွဲပဲဝီနော်ကိုရေးတဲ့မင်းသားကြီးအတုံးလေးတို့ကကကြူဝလာနေကြောင်းညီသွားတာဘာမကြောက်ဘူးကျွန်တော်ဟုတ်ပြီဆော့မှာပါကိုကြီးနော်ပွဲပြင်းနဲ့ဆော့မှာကိုကြီးနော်ကိုစော်ရေးခါကြီးတာမြန်မာကောင်းမှာကျန်နေတော့ဗာလဲဟာငါမျက်နှာကြီးလက်ပေါ်ကိုဗျူတော့ကကြာသေးတော့ရောဟုတ်ကဲ့ကိုကြီးဟိုက်ရိုက်มาကိုကြီးเนาะဘေးကြီးမလောက်ပါဘူးကြီးเนาะကျွန်တော်ဗန်ကမ်းမကြီးဘေးကြီးမလောက်ပါဘူးဗျာဗျာเนาะအားလုံးပဲကျွန်တော်ပတ်စံကိစ္စကိုကျွန်တော်မလောက်ဘူးဗျာเนาะအားလုံးပဲကျွန်တော်ငွေကြီးကြီးကိစ္စကြတော့ဆုတ်ဆုတ်ဆဆင်းဖြစ်มาကြတော့ဒါသာကြီးချုပ်တယ်ဗျာเนาะအမှန်တော့လက်တာတီးပါဗျာကိုမင်းသားကြီးဟောတယ်ဗျာเนาะคุยมาได้ดีล่ะไอ้ด่าเนาะเนาะคุยมาละล้องไว้อ่ะกูยีเนาะจนเบจิ้มไม่เลิกเลยกูยีเนาะเตะไว้อ่ะ2ป้วยล่ะเนาะถ้าว่าเตะไว้2ป้วยอ่ะป้วยอ่ะตะป้วยเลยกูยีเนาะป้วยตะป้วยอ่ะให้ออกลาชินเลยล่ะลาแกกูยีเนาะชินป้วยเนี่ยไล่จี้อ่ะเลยเปียเนาะท้ายมาเนาะอกุจี้อ่ะเลยเปียเนาะกูเนาะบังกอกทุกคนมาลูชินน่ะกูยะเลยเปียท้ายนั่นไงငွေစင်းရကုန်ပြည့်တယ်ဗျခွေးဘူးပါ50စီးတယ်ဗျာ50ပဲလားလို့နော်ဆာဆာတော့ကီလိုစစောက်ကွင်းမရောက်သေးဘူးလားချင်းနေဗျာလာခဲ့လေကိုကြီးရေနော်လာမစိုးလိုကင်းစင်းကျွန်တော်ဒီကောက်မှာနော် highlight ပဲကျွန်တော်ပို့ပြီးမယ်ဗျာနော်ညာစာကြီးချုံမယ်ဗျာ
คุยได้กันเนาะแม่เนาะพอดีแล้วพี่สบายอยู่เนาะป่วยพี่สบายอยู่เนาะโตปีมาตัวสอดจี้มาเนาะกระโดดลิท้วมมาเปียกูจ้าวตาลิตีมมาเปียยาตาจี้มีตัวไปเปียเนาะอ้าก๋าวเลยเปียเนาะมีนาอีปีมาก๋าวเลยเปียเนาะกูมีนาอีปีมาฉ่าไล่ดีเลยวะเนาะตูอามรู้อาหยังเปียเลยชิ้นถอลิเนเนโหดินลูวะเลยเปียก๋าวไปเปียเนาะอำมาละป่วยว่ะเปียเนาะปีอ่ะมาลงอ่ะไปตู้ตัวเปียจะไม่เลิกอ่ะก๋าวเลยเว้ยยีกูจังหมดเลยเปียนะจนเราไม่เลิกบ่าวเปียจนวาทนายะไล่ลุบไปมั้ยเปียเนาะจนวาทนาสินนี้ดิจี้อ่ะมั้ยจนกีหน้าบ่าวเปียนะจนบ่ามาอายไม่เหมาะเล่นกูเปียเนาะเบจีแล้วไม่เลิกกูเปียเนาะวาทนาสินนี้จี้รู้เปียวสวยอ่ะมั้ยจนตั้วสิ้นปีบ่าวอีเปียเนาะยะดีล่ะกูกูเลยไม่ป่วยไม่อยู่ล่ะหุบแก่บ่าเนาะจนแล้วญาติมาไงไงบ่าวกูไม่ท้อล่ะเนาะติเตยบวยพี่มาสับบวยเลยอ่ะซ้อมมาเว้ยกูมีนายกั้นมาเว้ยอีหยาก้าวล้นเนี่ยเว้ยเนาะกูมีนายตอกอยู่วะนะไอ้เนี่ยตะวันอยู่ล่ะโอเคกูอีเนาะดาผิดล่ะနိုင်มั้ยเนาะ W โดวะนะด้วยดาท้ายเนี่ยตะเวจี้อ่ะเว้ยบดุซี้มายะเลยเค้าเนี่ยยีมาเนาะเบี้ยอ่ะควีนแน่ล่ะมายะกูอีเนาะကျွန်တော်လည်းဘေးကြီးမလုပ်ဘူးဗျာ။ဟေးဟေးဒီမှာရော့ဘေးရောဒီမှာဟဲ့စာပို့နေတယ်စာပြီးမှာ။ဒီမှာစာအော်လို့ပဲနော် comment နည်းနည်းကြုံရင်ခွင့်လုပ်ပါဗျာ no ကျွန်တော်ဒီမှာစကားနည်းပြောတော့ရာသီချုံမယ်ဗျာ။ကာကိုလီဝဲတယောက်ချင်းခတ်မယ်လေဟမ်ဒီနော်အားလုံးပဲနော်ကွန်မန့်ကြုံရင်လည်းသိခံယူပါရနော်ကွန်မန့်တွေကမြန်လာကြပါတယ်ဗျာကွန်မန့်ပါတယ်ဗျာနော်ကွန်မန့်တွေကမြန်လို့ပါပဲနော်ထိုင်းယူနေနေနီးလာနီးတယ်လေးရပိုက်လာထိုင်းယူနေနေဆိုရင်ကိုကြီးရနော်နီးတယ်ဗျာနော်အိမ်ပေါ်နဲ့အိမ်အောက်လိုပဲဗျာထိုင်းယူနေနေဆိုရင်15မိနစ်10မိနစ်လောက်ပဲဗျာနော်အ10ဘက်ကုန်တယ်ဘတ်10ဘက်ကုန်တယ်ဗျာနော်ထိုင်းယူနေကိုလီဝဲဝဲဆိုကျင်တယ်ကိုကြီးကမလောက်ပါနဲ့လို့ကြောက်တယ်ကိုကြီးနော်မဆော့ပါဘူးဗျာကျွန်တော်ဝမ်းဝမ်းဆုံးမတောက်ဘူးဗျာကိုမင်းသားကြီးကောင်းတဲ့သားရလေးဒါသာကြီးဒါသာကြီးမာယာတပောက်ကောင်းတယ်ဗျာနော်အမှတ်တက်ပြီဗျာလေဗန်ပွိုက်ပါဗျာနော်ပိုက်မြင်မလောက်လေပိုက်ငါးပဲဆေးပါဗျာနော်တူတာညီလေးမသွားဘူးလားတဲ့ဟုတ်ကဲ့ပါတူတာတို့တော့မပါလာသေးပါဘူးဗျာနော်ကိုကြောင်းကွင်ပါဝါဆေးမှာရှင်နာတယ်ဗျာเฮ้ยๆไอ้ยาก๋าวเลยเปียเนาะคุยทําไมย้ายอ่ะมั้ยเนาะคุยบุโดปวยไปบลาเลยงาบิซิบไปบลาดิคุยเนาะคุยกูเนี่ยวนาเนี่ยเนาะจองตาเนี่ยยาตาจีเนี่ยแหละสิดีเลยเปียเนาะอาไปจ้ะบ่กูเปียเนาะโกวนาปวยไม่สิอยู่ล่ะโกวนาปวยอ่ะกูอ่ะสัตว์ลงไม่ได้อยู่เนาะกูขัดจริงเนาะเราขันซอกไปเลยมั้ยเนาะโกวนาတို့ကျွန်တော်ให้ขันไปเลยมั้ยทอดเตียอ่ะชิดကြည့်ကြည့်ဒါဆော့ပေးရမှာပဲထောက်တရားတော့အကြီးအများကြီးတော့မဆော့လीကိုလေးဝဲပွဲကြီးမဆော့ဘူးတော့ဆော့ဆိုကျွန်တော်မှလစ်မရှိဘူးဗျာเนาะကျွန်တော်ဟမ်ပြီးမှဆိုတာဆော့ကြည့်ရမှာနော်ဟာကွာပါတယ်ကဒိုးလေးကွာပါတယ်အာမပြီးဗျာเนาะပွဲကြီးဆော့ရင်တော့ဆော့တယ်ဗျာเนาะရင်တော့ကျွန်တော်လည်းလိုက်ဆော့တယ်ဗျာเนาะကိုယ်တော်လေးနဲ့ဒီမှာဖတ်တာတခြားစီပဲကိုတော်လေးရတယ်ဟုတ်တယ်ဗျာเนาะဒါတရတင်းလဲနဲ့မတူကိုကြီးသက်စင်အောင်เนาะကိုကြီးเนาะတရတရတော့ကစားသမားတွေကဒီလိုပဲဗျာเนาะကောင်းတဲ့နေ့စီးတော့မကောင်းတဲ့နေ့လည်းရှိတယ်ဗျာเนาะအမြဲတမ်းပုံစံကြီးကောင်းနေတာကြီးလည်းမဟုတ်ဗျာကစားသမားကเนาะဘာသာစင်ကြီးချင်းဆိုတော့နားလည်မယ်ထင်ပါတယ်ဗျာเนาะကစားချီကတော့အတက်စင်စီးတယ်ဗျာကိုမင်းသားကြီးကောင်းတယ်ဗျာเนาะကိုယ်ပြီးလုံးမအီလိုဆုံးသက်နိုင်ခဲ့ရင်တော့နော်ကိုယ်ကကြာပြီကကြည်တို့မင်းသားယူနေတယောက်တူငါးပြီစစ်ချကြည့်ပါလားငါးပြီစစ်ကြတော့ကိုမင်းသားကြီးတို့ကတော့မဆော့ဘူးဗျာနော်ပိုင်မြေလို့အပေးတယ်ဗျာကျေးဇူးပါကိုကြီးကိုဝင်အပေးမှုကိုသူကျေးဇူးတင်တယ်ဗျာနော်ကိုကြီးနည်းနည်းတော့ဖိနေတာကိုမင်းသားကြီးနော်အမတ်ไกล11เว้ยอ่าไกลโตเลยเว้ยเนาะย้ายใส่ได้ก็ไปกูมีนายซะไปแล้วป่าวโหดไม่เหลืออูเว้ยเนาะงาไปซื้อจ้ะတော့ดีแล้วบ่าหมู
ဒါကြီးဆက်ပဲနော်ဘာဝဲတော့မလဲကိုမင်းသားကြီးဟာလို့ဟာကိုမင်းသားကြီးကောင်းတယ်ဗျာနော်ကိုမင်းသားကြီးဆွဲဇုံမင်းသားကြီးပဲနော်အခုပတ်ရ9ပဲစစ်ပါဗျာနော်ကောင်းတယ်ဗျာနော်ပွိုက်လဲပါပါနော်90လေးပြီးဘာဖြစ်လဲပွိုက်ကိုမင်းသားကြီးပွိုက်ပြီးပွိုက်လဲပါပါဗျာနော်ဘာလို့ပြောနေကွီကပ်လူရောက်နေကွီပဲဟုတ်ငယ်ရောက်နေပါနော်ကပ်လူရောက်နေဗျာကောင်းတယ်ဗျာနော်မှ11 point ပါမင်္ဂလာပါမင်္ဂလာပါဗျာနော်ဒီဘက်ဆိုနင်းနေတော့ပွဲရသိရတယ်ရှင်နေကြည့်လိုက်ဘောဟုတ်တယ်ရေဘောဟုတ်ပါဘူးစတာတွေနောက်တစ်ပွဲဒီမှာကိုမင်းလေးတို့ပွဲကောင်းတယ်ဗျာနော်အေးအေးအေးအာ